Manglava, AFP Rakhine Tiny Darutan Si Senga Crusovari, Samura Kriku Nigade, Preda Abangru, Kosa Napra, Tama Chanda Bazi Gang, Sumwang Gang, Town Abari, Achuan Triba, Eba AFP Rakhine Tiny Darutan Si Zaima, A Si Zaimu Pride, Dawanru, Samura Lapo Pride Bari, But Mau Song the Dangabo Anine. ໄສດွေမှာတက္ကသိုလ်ចောင်းသားများဆန္ဒပြဆိုရီတထောင်းကိုကိုဝေမိုးကပြဖို့ထားပါတယ်။ငါတော့တဝန်းဟိတက္ကသိုလ်ចောင်းသားတိဖိုးဆောင်နေတဲ့အမျိုးသားပညာရဲ့ဥပဒေကံကွက်တဲ့ဘိတ်မှောက်ပွဲလှောက်ရှားမှုကိုထောက်ခံရည်အနေနဲ့ဇန်နဝါရီလ20ရက်နေ့ကစိတ်ကင်မှုကတက္ကသိုလ်ចောင်းသားတုံးထောင်ကျော်လောက်ကငွေရှာစွာတဘိတ်မှောက်ဆန္ဒပြခဲ့ကြပါတယ်။ကျွန်တော်ဒီကဒီပညာရေးဥပဒေဆိုတာ ကျွန်တော်တို့ခပ်ပြီးចောင်းသားတိနဲ့သဘောမတူနိုင်တပည့်ကျွန်တော်မှာအခုဖိုင်းနေတော့ကအနန်နီယာကိုအခုမြေသားပညာဦးလို့ဆိုဒါမှမသိခဲ့ចောင်းသားတိဆိုចောင်းသားတိနဲ့အခါပြည်သူလူဆိုမသိခဲ့ကကျွန်တော်ရောရှောတခုလေးတောင်းချင်တော့ထိုင်လာဆိုဖိုက်ပါတယ်ပြီးကျွန်တော်မှာအခုကျွန်တော်မှာသူကျွန်တော်တို့အခွန်လေးရာပန်ခေါ်တိကကျွန်တော်အများကြီးရှိနေပါတယ်ကျွန်တော်တို့အချိုးမဲတိရာပန်ခေါ်တိရောတယ်ပါလို့ကျွန်တော်
ကျွန်တော်တောင်းအနေနဲ့ပေါ့ဒီကပညာရေးဝင်ဆောင်မှုတွေဘယ်လိုခဲ့တယ်ရန်ကုန်မှာအနေနဲ့ကြီးရဒီလိုခဲ့တယ်ဒါကျွန်တော်ကအနေနဲ့တပူလိမသိရဒါကျွန်တော်ပြည်သူတည်နေလဲတပူလိမသိကြောက်သူဆန်နေပါခဲ့တယ်ကိုလဲပြည်သူတည်ဆောင်မလို့သိပေါ့ကျွန်တော်ကအဲဒါကိုပြည်သူတည်ဆောင်အနေနဲ့ကျွန်တော်ကဆန်နာထုတ်ပေါ့နောက်ထပ်တောင်းတော့ပေါ့အနေနဲ့ဗတိကျွန်းဒေတာခါဒီရိုဂျီကိစ္စဆန်နာပ
ကျောက်ဖူမြို့နယ်မတိကျွမ်းဘုံမှာတူဖို့နေရရေနန်တီကိုပိုင်လန်ကနေတဆန်သေယူလောက်ဖို့ဇန်နဝါရီလ30ရက်နေ့ကစပြီးအကောင့်တေဖိုလောက်ဖို့လို့တရုတ်စီအန်ဘီစီကုမ္ပဏီကတဒန်းထုတ်ပြန်လိုက်ပါတယ်။ကျောက်ရှမ်းမှုကျော်ရုံတုံးမြန်ကျန်ကျော်65တန်းဆောင်နေရေရေနန်ဖန်ဖို့စွာမတိကျွမ်းစကန့်ကိုရောက်ရှိနေပါတယ်။မတိကျွမ်းရေနန်စကန့်အတွင်းသိပိတ်ခံခါရရေမရာတီအတွေ့ โยกรึงเวมาราเรเดต้าขันติกาซันดาโฟโทลอโฮโลเลตี้ยาบาเรเลลาลาฮายไฮเยยัดดูซียัดดูซีโปแรงงัวซีเนอ๋อซันดาติโปมาติโปมาติจาตีตังก็ยัดดูมาอืมโหดะซีไนโปจโนนี่ปิกะอะลาวลาวเนี่ยมาริโดมะตาดูโกกะเออดูดูจิดูดิจอตาบาปูดิเนปิจะคาจะลีนี่ปิยัดดูริโกลอบาเรต้าไงไม่ใช่อะโลเทกะยัดดูโกโกบาลอเฟ่ซองดาบาเรโนซีบิซิมาลาวตุงกะจุนวาเรเดอะลุงมาลาวเวค่ะ ဟုတ်ပါအခုရှိတဲ့ကောင်ကဒီတောင်းငယ်မရှိရလို့လောသမမြင်တဲ့ခွဲကိုလက်ပြီးပါထူပါကြတလန်တော့လုံလောက်မှုကဇာဟိုင်းကိုလေးပဲတရေလေးစုံနေကမင်းသားကျိုးလုံကောင်းလုံလားအဲ့ဒါကျွန်တော်ဒီကနေ့လေးစုံနေဒီကနေ့စာမေးပါရေဟုတ်ပါလေးစုံတဲ့တူလူရာချန်ကတော့အောက်ပံကတော့ထောက်ခါဆုံးတဲ့တောင်းတဘောအနေနဲ့မောင်ဘရောင်ရာရီနာတူဖို့လုံကကြိုးခိုင်းသူမရပ်ပြလာဆိုရတဲ့တောင်းကိုကိုဝေမိုးကပြဖို့ထားပ
rana shire data khantiga lara lokan khaga le daw winner zino chasa mu ne winner twan tupu mu ma amran mu ga ahu akha ma tupu re lu sia la ya cha re lu ti ya ba re ko ba taung atam rao pha tara to pha prong pa le ye agu ne lu ne ne ba hi jama le zeni au jama tho zeni ngwa rao pa la ya pha to pa la ye e ma ga thone thone do le ba khe sa lo ra le yo pa la ga da la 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 se ba pa la se ye ko ma tu ga le tho ko ma tho ne le tong le ja la tho ga tong lo tong e ba ta ka ri pha lo kha so ke na tai lo ga nai ta tong po ge ya ta ta ga nai nga tong ne e ko tong na pha lo kha so ya nga tong ga to ta ra ne ngwa dong hi e ko tong ta ra ne khrap tong hi so ke ta ra khrap tong sa ma ko an nai pi ya ding ma we ya ba de ya kwa tai po ma a myat tho so Kepon tuo ba yang situ yang nara jom mati itu ya ba tuo pon tuo pon naik lu lah kat dia. Ayang ka, rena tu pun mula ngan gu, data kan lama senti dah maka. Pribadi ngan kerada terlalu lumiu di kawan, semua zaman sih kabi ge, lara sana tu pun kaga gali tau. Aku kama, yang lama gu, cokan lu di miao pra lari lu, terjana asyik. Ayah beru kain tanya dah roda si sanggu, sanggu kriku ni kadi. တိုင်းရင်းသားညီကိုမောင်နှမတီနဲ့အဖရခိုင်ပြည်သူရခိုင်သားအပေါင်းတို့ကိုကျေးဇူးအထူးတောင်းရှိပါတယ်။နောက်အပတီမှာလေဒီအာအက်ဖေရခိုင်တိုင်းရင်းသားရုဒ္ဒအစီအစဉ်ကိုစောင့်မျှော်ကြည့်ကြည့်ဖို့ကိုဖိတ်ခေါ်အပ်ပါတယ်။